ဗြိတိန်နိုင်ငံမှာတွေ့ရတဲ့ဗိုင်းရပ်စ်အသစ်ဟာပုံမှန်လျှင်စွာကူးစက်ပြန့်နှံ့နေပြီးမထိန်းချုပ်နိုင်ဖြစ်နေပါတယ်။စတွေ့ရာကတော့ဗြိတိန်နိုင်ငံဆိုပေမဲ့အခုစပိန်၊ဒိန်းမတ်ပြင်သစ်၊နယ်သာလန်အစရှိတဲ့နိုင်ငံတွေပါမှာပြန့်နှံ့နေပါပြီ။ပြင်သစ်၊ဂျာမနီ၊အီတလီ၊စရဲဥရောပနိုင်ငံများအပြင်ကနေဒါ၊အီရန်၊ဆော်ဒီ၊အိန္ဒိယ၊ဟောင်ကောင်တို့ကလည်းယူကရိန်းနို
အစောပိုင်းလေးလာမှုတွေအရမျိုးပိစာပြကိုရိုနာဗိုင်းရပ်စ်အသစ်ဟာမူလဗိုင်းရပ်စ်ထက်80%ရာခိုင်နှုန်းအထိပိုကူးစက်နိုင်တယ်လို့ပြောခဲ့ပါတယ်80%ရာခိုင်နှုန်းပိုကူးနိုင်နေဆိုတာကအရင်ကလူတရာကိုကူးစက်ချိန်မှာအခုဗိုင်းရပ်စ်အသစ်ကလူတရာ80%ထိကူးစက်နိုင်တာပါဒါကတချင်ကူးစက်နှုန်းကိုပြောတာပါသူတို့ကနေစင်ပွားကူးစက်တာကိုမှန်းကြည့်ရင်အင်မတန်ကြောက်စရာကောင်းတဲ့အခြေအနေပါ အရင်ကလည်းဗိုင်းရပ်စ်တွေကိုအသစ်တွေပေါ်ဖို့ပဲမဲ့အခုဗိုင်းရပ်စ်အသစ်လောက်မြင်မြင်နဲ့မြန်မြန်မကူးစက်ဖူးပါဘူးမြန်မြန်ကူးရင်လူတွေနှုန်းလည်းတက်လာနိုင်တာပါဒါကြောင့်ကမ္ဘာနိုင်ငံတွေကကြောက်နေကြတာဖြစ်ပြီးမြန်မာနိုင်ငံမှာတော့လူတိုင်းအပြင်ထွက်ရင် max မတက်ကြသေးတာကအင်မတန်စိုးရိမ်စရာကောင်းတဲ့အခြေအနေပါကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကတော့ဗီဒီမှာတွေ့ရတဲ့ဗိုင်းရပ်စ်အသစ်ဟာထိန်းချုပ်မရတာမဟုတ်ကြောင်းပြောခဲ့ပါတယ် လက်ရှိကာကွယ်ဆေးနဲ့တားဆီးကာကွယ်နိုင်မယ်လို့သိပ္ပံပညာရှင်တွေကယူဆထားပါတယ်။ကာကွယ်ဆေးကလူခန္ဓာကိုယ်ကနေအန်တီဘော်ဒီပရိပစ္စည်းတွေထွက်စေတာကြောင့်အဲ့ဒီပစ္စည်းတွေကကိုရိုနာဗိုင်းရပ်စ်စပိုက်ပရိုတိန်းရဲ့နေရာများစွာကိုကာကွယ်တားဆီးပေးနိုင်မယ်လို့ယူဆရတာပါ။လက်ရှိမှာတော့စမ်းသပ်စောင့်ကြည့်နေသေးဖြစ်ပြီးပြီးမြောက်ဖို့ကနှစ်ပတ်လောက်ကြာနိုင်ပါတယ်။ဗိုင်းရပ်စ်တွေ
ဒီဇင်ဘာမှာတော့နေရာတော်တော်များများကိုပြန့်နှံ့နေပြီဖြစ်လို့ကူးစက်နှုန်းတော်တော်များများလို့ပြောရမှာပါ။ကာကွယ်ဆေးရဲ့ရေရှည်ထိရောက်မှုကိုဘယ်သူမှသိသေးချာချာမပြောနိုင်သေးခင်မှာပဲဗိုင်းရပ်စ်ကတော့ပိုပြင်းထန်တဲ့အဆင့်တွေကိုပြောင်းလဲလာခဲ့ပါပြီ။သူရဲ့နောက်ဆက်တွဲရောဂါတွေကိုလည်းဘယ်သူမှသိသေးချာချာမသိနိုင်သေးပါဘူး။ ဒါကြောင့်ကိုယ်တိုင်မကူးစက်နိုင်အောင်ကာကွယ်ဖို့အရေးကြီးတယ်လို့ပတ်ဝန်းကျင်မှာစီကံလိုက်နာသူတွေကိုရှောင်ကျဉ်ဖို့တိုက်တွန်းခြင်းပါတယ်။ဒီဆောင်မကိုနိုင်ငံတကာသတင်းဌာနတွေရဲ့အချက်အလက်တွေကိုကိုးကားတင်ဆက်ထားတာဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။